တို့ဒီ new lucky channel မှာမိတ်ဆွေများအားလုံးပဲမင်္ဂလာပါဗျာကျွန်တော်တို့ခုတစ်ပတ်ဟိုလာမယ့်တစ်ပတ်မှာလေးပဲ formula လေးတွေတရေထားရမယ့် formula လေးတွေပေါ့နော်အဲ့ဒါလေးကိုကျွန်တော်ရေးပြပြီးတော့ပြောပြပေးတော့မှာဖြစ်ပါတယ်ခင်ဗျာအဲ့တော့ကျွန်တော်တို့မိတ်ဆွေများအားလုံးပဲပေါ့နော်ဒီ formula လေးတွေရာဆိုလို့ရှိရင်ကျွန်တော်ဒီလာမယ့်တစ်ပတ်အတွက်တင်မဟုတ်ဘူးဒီကျွန်တော်တို့ခုတင်ပေးထားတယ်ပေါ့နော်ခွန်3တို့50တို့64တို့အဲ့ဒီထွက်ကနန်းလေးတွေတိုက်ဆိုင်နိုင်မှာဒီ formula လေးတွေကမိတ်ဆွေတို့အတွက်အသုံးဝင်နေမှာဖြစ်လို့ထွက်တိုင်းမှာဒီ formula လေးတွေကိုပြန်ပြီးတော့ဒီဗီဒီယိုလေးကိုပဲပြပြပြန်ပြီးတော့ကြည့်ရှုပေးခြင်းအပြင်လည်းပဲမိတ်ဆွေတို့အတွက်လည်းကောင်းမွန်တဲ့ဘောနောဆုံးဖြတ်ချက်ကိုချနိုင်ကြပါပါအဲ့တော့ကျွန်တော်တို့ဒီထဲကနေမှကျွန်တော်တပတ်အတွင်းပေါ့နော်တပတ်အတွင်းတတိထားရမှာလေကစားရမှာလေပေါ့ဗျာကျွန်တော်တို့အလွတ်တန်းပေါ့နော်အလွတ်တန်းမွေးပြီးတော့ကစားတာထိုးတာထပ်ဆိုင်တော့ဒီ formula လေးတွေနဲ့ကန့်ညီတဲ့ဟာကိုထည့်ပြီးတော့ကစားပြီးတော့မွေးတာကတော့ကျွန်တော်အနေနဲ့ပို့ပြီးတော့ပေါ့ဘောနောရရှိပို့ပြီးတော့အဆင်ပြေမယ်လို့ထင်ပါတယ်ခင်ဗျအဲ့တော့ကျွန်တော်တို့နံပါတ်1ပေါ့နော်ခွန်3အားထွက်ပြီးလင်ဟူမကျော်ပတ်တိ3ညာဆိုတော့ဘာလဲဆိုလို့ရှိရင်ဒါဇာတို့ပတ်တိပေါ့နော်ဇာတို့ပတ်တိ3ရက်အတွင်းဇာတို့ပတ်တိပေါ့နော်ပတ်တိအားသာတဲ့မိတ်ဆွေတို့အတွက်ဆိုရင်တော့3ညာပတ်တိဆိုတာလည်းရှိပါမယ်ဒါဒီကျွန်တော်တို့ formula အရာရရှိတာတဲ့ပတ်တိပေါ့ဗျာပြီးရင်ကျွန်တော်နံပါတ်2 50အားထွက်ပြီးတိုင်းမှာပတ်တိ3ညာသို့မဟုတ်ငါ3ညာနဲ့5ပေါ့နော် light tractor တိဆိုတဲ့ formula လည်းပဲရှိထားပါတယ်ခင်ဗျအဲ့တော့ကျွန်တော်ဒါဒီဒုတိယတစ်ချက်ပေါ့နော်ပြီးရင်နံပါတ်3ကျွန်တော်ပြီးခဲ့တဲ့ဘက်ကခွန်3ဆိုတာလည်းပဲထွက်ပေးခဲ့တယ်နော်ခွန်3ဆိုတာဒီမှာထွက်ပေးခဲ့တယ်ပေါ့ဘော်ဒါဦးညနေမှာပြီးလို့ရှိရင်ကျွန်တော်တို့50ပေါ့နော်ခုနပြောထားတဲ့50ရလေတနည်းအဖွင့်နေမှာပဲ50ဆိုပြီးထွက်ခဲ့တာပေါ့နော်နောက်နံပါတ်3ချက်ကကျတော့ကျွန်တော်တို့64ပေါ့နော်64ရလေကျွန်တော်တို့ညနေတောက်ကြာနေမှနဲ့မှာထွက်ခဲ့တာဆိုတော့64ထွက်လျင်ဟူမကျော်ပတ်တိပေါ့နော်မွေးပတ်တိပါလဲဆိုရင်3ညပတ်တိဆိုတဲ့ formula လေးရလေရှိထားပါတယ်ခင်ဗျအဲ့တော့ကျွန်တော်တို့ခုတစ်ပတ်အတွက်ဇာတို့ပတ်တိကစားမယ်ဆိုရင်တော့ဒီ1 2 3အချက်3ချက်ထဲမှာနေမယ်မိမိကြိုက်နေတဲ့ကြိုက်နေတဲ့ပတ်တိကိုရှာတွေ့နိုင်မယ်လို့ထင်ပါရခင်ဗျာနော်အဲတော့နံပါတ်4ကကျွန်တော်တို့5 1ကြားပြီးတိုင်းမှာဆိုတော့ကျွန်တော်တို့ပြီးခဲ့တဲ့ပတ်အင်္ဂါနေ့ညနေပိုင်းမှာ5 1ဆိုတာကြားပြီးခဲ့တယ်ပေါ့နော်အဲတော့5 1ကြားပြီးတိုင်းမှာဒါကတော့တကွက်ကောင်းမွေးနေတဲ့မိတ်ဆွေတို့တော့ပေါ့နော်50အထူးမွေးပါဆိုတဲ့ဒါ formula လေးပေါ့နော် formula လေးရှိထားပါတယ်ပြီးရင်နံပါတ်3နံပါတ်5ပေါ့နော်နံပါတ်5ကကျတော့ကျွန်တော်တို့69ပေါ့နော်69ဆိုတာဒီကျွန်တော်တို့ဒီတောက်ကြနေညနေမှာထွက်ခဲ့တာပေါ့နော်69ထွက်ပြီးလျင်အထူးမွေးပါလဲဆိုရင်309ဆိုတယ်ဒါလည်းမွေးကနေတုတ်ကကောင်းလေးပေါ့နော်ပြီးရင်ကျွန်တော်တို့6နောက်ပိတ်ထွက်ပြီးတိုင်းဆိုတော့6နောက်ပိတ်ကဘာမှထွက်ခဲ့လဲဆိုတော့တနင်္လာနေ့ညနေမှာ16ဆိုပြီးတော့ထွက်ခဲ့ပေါ့နော်အဲ့တော့ကျွန်တော်6နောက်ပိတ်ထွက်ပြီးတိုင်းမှာနောက်တစ်ပတ်မှာပါလဲဆိုရင်ပတ်တိ49ကိုမွေးကစားပါဆိုတဲ့ formula လေးရှိထားပါတယ်ခင်ဗျာအဲ့တော့ကျွန်တော်တို့မိတ်ဆွေများအားလုံးပဲပတ်တိကစားစင်တာတွေရောပတ်တိကစားစင်တဲ့မိတ်ဆွေတွေရောဗါလဲတုတ်ကကောင်းကစားစင်တဲ့မိတ်ဆွေတွေရောဒီအပေါ်ချက်မှာနေမယ်အားလုံးပေါ့နော်ရရှိကြမယ်လို့ထင်ပါတယ်အဲ့တော့ကျွန်တော်နောက်ထပ်ပါလဲဆိုလို့ရှိရင်ဗရိတ်နဲ့မွေးကနန်းပေါ့နော်မွေးကနန်းလေးလာမယ်ခွန်ဗရိတ်ထွက်ပြီးတာနဲ့ဆိုတော့ကျွန်တော်တို့ပြီးခဲ့တဲ့ဘက်ကခွန်ဗရိတ်ကဘာမှထွက်ခဲ့လဲဆိုရင်6တစ်ဆိုတဲ့ဂျာတာပင်းနဲ့မနက်ပိုင်းမှာခွန်ဗရိတ်ထွက်ပြီးတာနဲ့လာမယ့်တစ်ပတ်မှာဗာဗရိတ်ထွက်တယ်ဆိုရင်4ဗရိတ်လိုက်ကစားပါဆိုတဲ့ပေါ့နော်ဗရိတ်ကြိုင်နေတဲ့သူတွေအတွက်ပါလဲဆိုရင်4ဗရိတ်ပေါ့နော်3 1 3 2 2 5 9 6 8 0 0ပေါ့နော်ဒီထည့်ရနေမှာကျွန်တော်တို့ဒီ formula လေး brake လေးကိုကြိုက်နေတဲ့လို့ကစားမယ်ဆိုရင်တော့ဒီတကွက်နဲ့ဒီတကွက်ကိုပို့ပြီးတော့တင်ကစားပါလို့ပြောချင်ပါတယ်ခင်ဗျအဲ့တော့ကျွန်တော်တို့ဒီမွေးကစားမယ်ဆိုရင်ဒီ main တင်ထားတဲ့တဲ့ကပေါ့နော်ရရှိခဲ့ရင်ပို့ပြီးတော့အမြတ်ရရှိမှဖြစ်ပါတယ်ပြီးခဲ့တဲ့ဘက်ကျကျွန်တော်တို့ဘာလဲဆိုရင်3ညအပူထွက်ခဲ့သေးတယ်ပေါ့နော်3ညအပူထွက်ခဲ့ခြင်းကြောင့်ဘာလဲဆိုရင်ကျွန်တော်တို့အထူးမွေး brake ပေါ့နော်5 brake ဆိုတာလေးကလည်းရှိထားပါတယ်ခင်ဗျဒါကတော့ဗရိတ်ကြိုင်နေတဲ့သူတွေအတွက်ဒီမှာ4ဗရိတ်ဒီမှာ5ဗရိတ်ပေါ့နော်2မျိုးရှိထားပါတယ်အဲ့တော့ကျွန်တော်တို့5ဗရိတ်ထဲကနေမှာအထူးတင်ကစားရမယ်ပေါ့နော်ပို့ပြီးတော့တင်ကစားစီခြင်းနဲ့တကွက်ကကြတော့305ရယ်14ရယ်ဖြစ်ပါတယ်ခင်ဗျာနော်ဒီနှစ်ကွက်ကတော့ကစားမယ်ဆိုရင်တော့ပို့တင်ကစားဖို့ပြောချင်ပါတယ်ခင်ဗျာအဲ့တော့ကျွန်တော်နံပါတ်6ပေါ့နော်နံပါတ်6ချက်ကကြတော့ကျွန်တော်တောက်ကြနေညနေ3ဗရိတ်ထွက်ပြီးလျင်ဘာလဲဆိုရင်နောက်တစ်ပတ်မှာဘာလဲဆိုတော့3965469689ဆိုတဲ့အထူးမွေးပေါ့နော်ဒါဒီမွေးကနန်းပေါ့နော်မွေးကနန်း9ခွက်ဖြစ်တယ်ပေါ့နော်ဒါ3ညပရိတ်ကကျွန်တော်တို့ဒီမှာတောက်ကြနေမနက်ပါ64ဆိုရဲပေါ့နော်3ညပရိတ်ထွက်ခဲ့တယ်ပေါ့နော်အဲ့လိုကြောင့်မို့လို့ကျွန်တော်တို့ဒီမှာဒီထက်ကမွေးကစားမယ်ဆိုရင်တော့ဒီ69ဆိုတာလေးကိုတင်ကစားပေါ့ဗျာပြီးရင်ကျွန်တော်တို့လာပြီပေါ့နော်အခွေပေါ့အခွေကြိုက်နေတဲ့မိတ်ဆွေတွေအတွက်ဘယ်ပို့ထွက်ထွက်ဆိုတော့ကျွန်တော်ပြီးခဲ့တဲ့ဘက်က3ညပို့ထွက်ခဲ့တဲ့ကြောင့်မို့လို့ formula အစဉ်ဆက်ရှိခဲ့တဲ့3469အခွေမွေးကစားကြပါခင်ဗျာအဲ့တော့ကျွန်တော်တို့နောက်ထပ်64အားထွက်ပြီးတိုင်းမှာဘာလဲဆိုရင်1 2 2 2 6 2 0 3 8 4 9ဆိုတော့ဒါဒီပါဝါပေါ့နော်ပါဝါမွေးကစားပါဆိုတော့ formula လေးပဲရှိထားပါတယ်ခင်ဗျအဲ့တော့ကျွန်တော်တို့လာမယ့်တစ်ပတ်မှာ formula မွေးကစားဖို့ရည်မှတ်ထားတဲ့မိတ်ဆွေတွေဆိုရင်တော့ဒီ formula လေးနဲ့ကိုက်ညီနေတာဖြစ်လို့
မိတ်ဆွေတို့တော့လည်းပို့ပြီးတော့အားရှင်လေးအားလည်းရှိမယ်လိုက်ကြတာပေါ့နော်မွေးကစားရတာပို့ပြီးတော့လည်းအတွက်အဆင်ပြေတာပေါ့ဗျာအဲ့တော့ခုလာမယ့်တစ်ပတ်အတွက်ကိုဖော်မြူလာလေးတွေတတိထားရမှာအရာလေးတွေပြောပြီးသွားပြီဆိုတော့ကျွန်တော်ရဲ့ဒီထက်ကအကြိုက်ဆုံးပေါ့နော်ကျွန်တော်အကြိုက်ဆုံးအချက်၃ချက်ကိုပြောပါဆိုရင်တော့ကျွန်တော်နံပါတ်၁ခွန်၃အထွက်ပြေးတိုင်းမှာဟူမကျော်၃ညာပတ်တိရှိမယ်ပြလို့ရှိရင်ကျွန်တော်ဓာတ်ကွက်ကောင်းတဲ့ကရွေးပေးပါဆိုရင်တော့ဒီ69အထွက်ပြေးတိုင်းမှာ3ညာကိုအထူးမွေးပါရှိမယ်ပြီးရင်ကျွန်တော်ဗရိတ်ထည့်ရဆိုရင်တော့ကျွန်တော်တို့3ညာပုံညာအပူထွက်ပြေးတိုင်းမှာ5ဗရိတ်ပေါ့နော်အထူးမွေး5ဗရိတ်ဆိုတာလည်းရှိပါမှာခင်ဗျာဒီအခွေကတော့ဟောတော့အစင်းဆက်ထွက်လာတာဖြစ်လို့ပြောစရာမလိုတော့ဘူးထင်ပါတယ်ပေါ့နော်အဲ့တော့ကျွန်တော်ဒီ358 3ချက်ကိုဒါမဲ့တစ်ပတ်အတွက်ပို့ပြီးတော့ကျင်းနေတတ်ပါတယ်ခင်ဗျာအဲ့တော့လာမဲ့တစ်ပတ်အတွက်မိတ်ဆွေတွေအားလုံးလည်းမိမိအကြိုက်နဲ့ထပ်တူတဲ့အရာပုံစံတစ်မျိုးကိုပေါ့နော်မွေးကစားခြင်းအပြင်တူတီများပေါက်ကြပါစေလို့ဆုတောင်းပေးလိုက်ပါတယ်ခင်ဗျာအားလုံးကိုဗီဒီယိုလေးကိုကြည့်ကြည့်ပေးတဲ့အတွက်လည်းအထူးအထူးပဲကျေးဇူးတင်ရှိပါတယ်ခင်ဗျာနောက်တစ်ပတ်မှာနေ့တိုင်းတွေနဲ့ပြန်လည်ဆုံတွေ့ပါမယ်ခင်ဗျာ